ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးတော့တရားနည်းနည်းမြောက်အမျိုးသားအောင်ပွဲနေ့အထိမ်းအမှတ်အကြိုဆောင်ရွက်တဲ့အမျိုးသားနေ့အကြောင်းသိကောင်းစရာအွန်လိုင်းအသိပညာပေးတော်ရှိုးဆိုတဲ့ဘွဲကိုဒီကနေ့မော်လာပိုင်းကပြည်ခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံးလူလူခြေပြုဘူဌာန Community Center ခန်းမှာကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီအွန်လိုင်းအသိပညာပေးတော်ရှိုးဆိုတဲ့ဘွဲမှာပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနပြည်ခရိုင်ရုံးဦးစီးအရာရှိဦးအောင်ကိုတန်းကပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာန၏အွန်လိုင်းမှာတဆင့်ပြည်သူ့အသိပညာပေးလုပ်ငန်းဆောင်ရွက်ချက်များကိုရှင်းလင်းဆွေးနွေးပြောကြားခဲ့ပြီးအခြေခံပညာဦးစီးဌာနပြည်မြို့အလကသုံးမှာကျောင်းဥဆရာမကြီးဒေါ်ရွှေစင်ဤကအမျိုးသားနေ့အကြောင်းသိကောင်းစရာများကိုအသိပညာပေးဆွေးနွေးပြောကြားခဲ့ပါတယ်။ဆရာမမင်္ဂလာပါ။မင်္ဂလာပါရှင်။ကျွန်တော်တို့ပြန်ကြားရေးပြည်သူ့ဆက်ဆံရေးဦးစီးဌာနဆိုလို့ရှိရင်ပြည်သူတွေပြန်ကြားပြည်ရန်ဖြောပြပြည်ရန်အသိပညာပေးရန်ဆိုတဲ့လုပ်ငန်းတော့ရတဲ့ပြည်သူတွေအသိပညာပေးလုပ်ငန်းတွေဆောင်ရွက်နေရှိပါတယ်ဟုတ်ကဲ့ပါအဲ့လိုဆောင်ရွက်တဲ့အခါမှာကျွန်တော်တို့ကနေတော့ဒီနယ်မြေကွင်းဆင့်ပြီးတော့ပြည်သူတွေနဲ့တိုက်ရိုက်ထိတွေ့ဆက်ဆံပြီးပြောဆိုသလိုပဲပြောဆိုဟောပြောသလိုပဲအဲကျွန်တော်တို့ဒီ online အနေနဲ့အသိပညာပေးလုပ်ငန်းတွေကိုကျွန်တော်တို့ဆောင်ရွက်နေရှိပါတယ်ဟုတ်ကဲ့ပါရှင်အခုဆိုလို့ရှိရင်ကျွန်တော်တို့ကမိဖက်ဌာနအနေနဲ့ပေါင်းဆက်ပြီးတော့ကျွန်တော်တို့ပြည်သူတွေတိတင်တိထိုက်တဲ့အကြောင်းအရာလေးတွေကိုဒါကျွန်တော်တို့အနေနဲ့ဒီ online အနေနဲ့တင်ဆက်ပေးနေတာရှိပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ကျွန်တော်တို့ဒီတရားနှစ်နှစ်မြောက်ပေါ့နော်ဒီအမျိုးသားအောင်ပွဲနေ့အထိမ်းအမှတ်အနေနဲ့ပေါ့နော်ဒီအမျိုးသားနေ့ဖြစ်ပေါ်လာတဲ့အကြောင်းအရာလေးတွေနောက်ပြီးတော့အမျိုးသားနေ့ဆိုတာဘယ်လိုရည်ရွယ်ချက်နဲ့လုပ်တယ်ဆိုတာလေးတွေနောက်ပြီးတော့ဒီအမျိုးသားနေ့အကြောင်းအရာနဲ့ပတ်သက်တဲ့တည်ကောင်းစရာအကြောင်းလေးတွေပေါ့ဆရာပါဟုတ်ကဲ့ပါဒီနေ့ခေတ်လူငယ်တွေအားလုံးတည်တည်ပြည့်ပြည့်သိတင်ပါတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဟုတ်ကဲ့ပါအဲကြောင့်လို့ကျွန်တော်တို့ဒီလူငယ်လူရွယ်တွေရောလူကြီးပိုင်းတွေရောပေါ့နော်အကုန်လုံးကြည်ကြည်ပြည့်ပြည့်သိရှိနိုင်မှုအတွက်ကိုဆရာမအနေနဲ့ဒီအမျိုးသားနေ့အကြောင်းတည်ကောင်းစရာလေးကိုဆွေးနွေးပြောကြားပေးဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်ပါတယ်ဆရာပါဟုတ်ကဲ့ပါရှင်ကျွန်မနာမည်ကတော့ဒေါ်ရွှေစင်ကြီးပါအလကတော့ပြည်မြို့ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ကျမကကျောင်းဥတာဝန်ကိုထမ်းဆောင်နေပါတယ်။မြို့သားနေ့ဖြစ်ပေါ်လာပုံပေါ့နော်။မြို့သားနေ့ဖြစ်ပေါ်လာပုံကိုဒီလိုမျိုးစပြောပြရမယ်ဆိုရင်ကတော့တန်းပြီးတော့ဒီကိုလိုနီပညာရေးကိုဆန့်ကျင်နေဆိုတာကိုတန်းပြောမယ်စားပေါ့နော်။ဒီပထမဒုနိုင်ငံဟာသူများအင်္ဂလိပ်လောက်ကိုပေါ့နော်။ဘလို့ကြောက်ရောက်သွားလဲဆိုတာလေးကနေပြီးတော့မှခြေစင်းလေးပေါ့အရင်ဆုံးအဲ့လိုမျိုးလေးပြောချင်ပါတယ်။အဲကျွန်မတို့မြန်မာနိုင်ငံကိုပေါ့နော်ကျူးကျော်စစ်သုံးချိန်နဲ့အဲအင်္ဂလိပ်နယ်ချဲတွေကကျူးကျော်တိုက်ခိုက်ခဲ့ပါဗါတယ်အဲပထမကျူးကျော်စစ်ကတော့1824မတ်လလောက်ကဖြစ်ပါတယ်မတ်လ5ရက်နေ့ပေါ့နော်အဲသူကတော့နှစ်အနည်းငယ်ကြာတဲ့ဒီကျူးကျော်စစ်တိုက်ပွဲလေးပဲပေါ့အဲပြီးလို့ရှိရင်တော့အဲဒုတိယကျူးကျော်စစ်ပေါ့နော်ဒုတိယကျူးကျော်စစ်ကတော့1852ခုဧပြီလ5ရက်နေ့ဖြစ်ပါတယ်အဲ့ဒါကတော့လပိုင်းလောက်ပဲကြာတယ်လို့ကျွန်မသိရှိမှတ်သားရပါတယ်အဆိုပါအမျိုးသားနေ့အကြောင်းသိကောင်းစရာအွန်လိုင်းအသိပညာပေးတော်ရှိုးစင်းဘက်အစီအစဉ်ကိုပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနပြည်ခရိုင်ရုံးဤအွန်လိုင်းအသိပညာပေး Facebook Page များတွင်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ကြောင်းသိရပါတယ်ခင်ဗျာဒီသတင်းကိုပြည်ခရိုင်ပြန်ဆက်ရုံးကပေးပို့ထားတာပါခင်ဗျာ